အန်ဇာတို့ပြီးကာတွန်းဇလံတွဲတွေရဲ့ဇက်ကောင်ဖန်တီးရှင်ကာတွန်းဆွေမင်းဒနုဖြူကွဲလွန်ခြင်း6နှစ်ပြည့်အလူကိုကျန်ရစ်သူဇနီးနဲ့တာမီးများကနိုဝင်ဘာ17ရက်နေ့ကသူ့ရဲ့နေအိမ်မှာကျင်းပပြုလုပ်သွားခဲ့ပါတယ်ကာတွန်းဆွေမင်းဒနုဖြူရဲ့နာမည်အရင်းမှာမောင်ခင်မောင်မြင့်ဖြစ်ပြီးငယ်စဉ်ဘဝကလေးကစာပေရေးသားခြင်းကာတွန်းရေးဆွဲခြင်းတွေမှာခုံမင်းနဲ့တက်ခဲ့သူဖြစ်ကရန်ကုန်ပကြီပပုကျောင်းစင်းတယောက်လည်းဖြစ်ပါတယ်1980ခုနှစ်မှာစာပေလောကထဲကိုစတင်ဝင်ရောက်ခဲ့ပြီး1986ခုနှစ်မှာမြန်မာစာတွပီဇက်ကောင်ကိုဖန်တီးရေးဆွဲကရွှေသွေးကြာနယ်မှာစတင်ဖော်ပြခဲ့တာပါကျွန်ုပ်နဲ့အန်နဝါဒေဝီကျွန်ုပ်နဲ့မြို့ပြခရီးကျွန်ုပ်မိမနိုင်နီကျွန်ုပ်နဲ့မာယာဆန်အိမ်ကျွန်ုပ်နဲ့နတ်ဝင်သမားအစားရှိတဲ့တူပီကာတွန်းဇလံတွဲတွေဟာမြန်မာပြည်တော်ဝန်ကြော်ကြားခဲ့ပြီးသူ့ရဲ့အထုပ်ပတိဖြစ်တဲ့ဘဝတစ်ခုအမှတ်တရစာအုပ်ကိုလည်းသူမကွယ်လွန်ခင်မှာရေးသားထုတ်ဝေခဲ့ပါသေးတယ်ကာတွန်းဆွေမင်းဒနုဖြူဟာနိုဝင်ဘာလ17ရက်2005ခုနှစ်မှာကွယ်လွန်ခဲ့တာဖြစ်ပြီးအခုသူ့ရဲ့6နှစ်ပြည့်အလူကိုသူနဲ့ရေးပေါ်ရေးပတ်ကာတွန်းဆရာပကြီးဆရာတွေနဲ့စာပေတိုင်းဝိုင်းကအနုပညာရှင်တွေလည်းစုံလင်စွာတက်ရောက်ခဲ့ကြပါတယ်ခင်ဗျာ